မင်္ဂလာပရိသတ်တွေ Hub ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့ရဲ့အကြိုက်ဆုံး anime manga ဖြစ်တဲ့ Chainsaw Man လောကတွေကအစွမ်းအထက်ဆုံးနဲ့အကြောက်စရာအကောင်းဆုံးတပည့်ရှစ်ကောင်အကြောင်းကိုပြောပြပေးသွားမှာပဲဖြစ်ပါတယ် Primal Devil ကနေ Four Horsemen တွေအထိဒီတပည့်ရဲ့စွမ်းရည်နဲ့ဇလန်ထဲမှာသူတို့ရဲ့အခန်းကဏ္ဍတွေအကြောင်းကိုအချိန်10မိနစ်တွင်အားလုံးသိရအောင်ဆွေးနွေးပေးထားပါတယ်ကဲဒါဆိုတော့စလိုက်ရအောင် Chainsaw Devil Pochitaပထမဆုံးဇာတ်ကောင်ကတော့ Chainsaw Devil လို့လူသိများတဲ့ပိုချီတာပဲဖြစ်ပါတယ်။သူကတစ်ချိန်က Hell မှာ Hero of Hell လို့တင်စားခံရပြီး Chainsaw Man စစ်ပဲဖြစ်ခဲ့ပါတယ်။ Four Horsemen နဲ့ Weapon Devil တွေနဲ့ပြင်းထန်တဲ့တိုက်ပွဲတစ်ခုပြီးမှတော့အားနဲ့သွားပြီးခေါင်းမှာလွှာလေးတစ်ခုပါတဲ့ချစ်စပွဲခွေးလေးပုံစံဖြစ်ပြောင်းလဲခဲ့ရပါတယ်။သူဟာဒန်ဂျီရဲ့အသက်ကိုကယ်ဖို့အတွက်ကိုစတေးပြီးဒန်ဂျီရဲ့နှလုံးသားနေရာမှာပေါင်းဆက်ပေးခဲ့တာပါ။ဒီလိုပေါင်းဆက်လိုက်တဲ့အတွက်ဒန်ဂျီကအသေးချင်းတရားကိုကျော်လွှားနိုင်ခဲ့ပြီး Chainsaw Man ဖြစ်ပြောင်းလဲနိုင်တဲ့ hybrid တစ်ယောက်ဖြစ်လာခဲ့တာပါ။ပိုချီတာကဒန်ဂျီရဲ့ရင်ဘတ်ကနေကျိုးတစ်ခုချိတ်ဆွဲထားတဲ့သူ့ရဲ့ခွေးလေးပုံစံကိုဆက်လက်ထိန်းသိမ်းထားပြီးဒီကျိုးကိုဆွဲလိုက်ရုံနဲ့ချိန်စောမှန်းဖြစ်အသွင်ပြောင်းလဲနိုင်ပါတယ်။ပိုချီတာရဲ့ကြောက်စရာအကောင်းဆုံးစွမ်းရည်ကတော့သူစားလိုက်တဲ့ Devil ရဲ့တည်ရှိမှုကိုပါလုံးဝဖျက်ဆီးပစ်နိုင်တာပဲဖြစ်ပါတယ်။ဒီစွမ်းရည်ကြောင့် Devil ကြားမှာရောနိုင်ငံတကာအစိုးရတွေကြားမှာပါသူ့ကိုကြောက်ရွံ့ခဲ့ကြပါတယ်။ဒါအပြင်သူစားလိုက်တဲ့ Devil တွေကိုပြန်ပြီးအန်ထုတ်နိုင်တာကြောင့်ဖျက်ဆီးလိုက်တဲ့ Devil ရဲ့တည်ရှိမှုကိုလည်းပြန်လည်ပေါ်ပေါက်လာစေနိုင်ပါတယ်။ပိုချီတာရဲ့စွမ်းရည်တွေမှာအလင်းမြန်ပြန်လည်ကုစားနိုင်တဲ့စွမ်းရည်လည်းပါဝင်ပါတယ်။သူ့ရဲ့ခန္ဓာကိုယ်ကပြင်းထန်တဲ့ဒဏ်ရာတွေရပြီးနောက်မှာတော့မှနှလုံးသားတစ်ခုတည်းကနေအသစ်ပြန်လည်ဖြစ်ပေါ်လာနိုင်ပါတယ်။ဒီစွမ်းရည်ကြောင့်သူဟာမသိနိုင်တဲ့လောက်ကိုစွမ်းအားကြီးမားတဲ့တပ်ပဲတစ်ကောင်ဖြစ်ပါတယ်။ Makima Control Devil နောက်တစ်ခုကတော့ Control Devil ဖြစ်တဲ့ Makima ပါ။သူမက Four Horsemen တွေကတယောက်ဖြစ်ပြီးထိန်းချုပ်မှုကိုကြောက်ရွံ့ခြင်းကနေပေါက်ဖွာလာတဲ့တပ်ပဲတစ်ကောင်ပါ။မာကီမာကအစာပိုင်းမှာ Chainsaw Man ကိုတရားဝင်အဖွဲ့အစည်းတစ်ခုအတွက်လိုက်လံရှာဖွေပေးတဲ့လူသားတစ်ယောက်ပုံစံနဲ့ပေါ်လာခဲ့ပါတယ်။သူမရဲ့ရည်ရွယ်ချက်ကတော့ Chainsaw Man ရဲ့စွမ်းအားကိုအသုံးပြုပြီးကြောက်ရွံ့မှုနဲ့တေခြင်းတရားကင်းမဲ့တဲ့ကမ္ဘာတစ်ခုကိုဖန်တီးဖို့ပါ။ဒါပေမဲ့သူမရဲ့တကယ်ဆန္ဒကတော့ပိုချီတာနဲ့အတူတာမန်မိသားစုလေးလိုပျော်ရွှင်တဲ့ဘဝမျိုးကိုပိုင်ဆိုင်ဖို့ပဲဖြစ်ပါတယ်။ဒါပေမဲ့ Control Devil ဖြစ်တဲ့အတွက်အမြဲတမ်းသူတစ်ပါးကိုထိန်းချုပ်နေရလို့တန်းတူရေးတူဆက်ဆံရေးမျိုးကိုဘယ်တော့မှမတည်ဆောက်နိုင်ခဲ့ပါဘူး။မကီမာရဲ့စွမ်းရည်တွေကတော့အလွန်ကျယ်ပြန့်ပြီးကြောက်စရာကောင်းပါတယ်။သူမထန်နေကြတယ်လို့ယူဆရတဲ့လူသားတွေ Devil တွေ Dragon တွေကိုလုံးဝထိန်းချုပ်နိုင်ပြီးသူမရဲ့လက်အောက်ခံဖြစ်ပြောင်းလဲနိုင်ပါတယ်။ဒါအပြင်သေဆုံးသွားတဲ့သူတွေအပါအဝင်သူမထိန်းချုပ်ထားတဲ့သူတွေရဲ့စွမ်းအားတွေကိုလည်းလက်နက်ဖြစ်အသုံးပြုနိုင်ပါတယ်။ဒါကြောင့် Quan Si နဲ့ Katana Man တို့လိုပြိုင်ဘက်ဟောင်းတွေကိုတော့မှသူမရဲ့သစ္စာခံဖြစ်ပြောင်းလဲပြနိုင်ခဲ့တာပါ။အကြောက်ရဆုံးစွမ်းရည်တစ်ခုကတော့ဂျပန်ဝန်ကြီးချုပ်နဲ့ချုပ်ဆိုထားတဲ့စာချုပ်ကြောင့်သူမကိုတပ်ဖို့ဆိုတာမဖြစ်နိုင်သလောက်ပါပဲ။သူမကိုတိုက်ခိုက်တဲ့အခါရတဲ့ဒဏ်ရာတွေကဂျပန်နိုင်ငံသားတွေကိုယောဂနဲ့ဒဏ်ရာတွေဖြစ်ပြောင်းလဲသွားတာကြောင့်မတည်နိုင်တဲ့ပုံစံမျိုးဖြစ်နေကြတာပါ။ဒါပေမဲ့နောက်ဆုံးမှာတော့တန်ကြီးရဲ့ထူးခြားတဲ့နီလန်းနဲ့အရေးနိုင်ခဲ့ရပါတယ်။ Famine Devil Family လို့လူတင်များတဲ့ Famine Devil ကငတ်မခေါင်းမမှုကိုကြောက်ရွံ့ခြင်းကနေပေါက်ဖွာလာတဲ့ Four Horsemen တွေကတူပါသူမကအကြောင်းသူတယောက်ဖြစ်ဟန်ဆောင်ထားပြီး Chainsaw Man ကိုကိုးကွယ်တဲ့ Chainsaw Man Church ကိုလျှို့ဝှက်ဦးဆောင်နေတာပါသူမကအမြဲလိုတည်ငြိမ်ပြီးလျှို့ဝှက်စမ်းကြတဲ့ပုံစံမျိုးနဲ့နေတတ်ပါတယ်Family မှာစိတ်ဝင်စားစရာစွမ်းရည်တွေရှိပါတယ်သူမကငတ်မွတ်နေတဲ့သူတွေကိုသူမရဲ့လက်အောက်ခံတွေဖြစ်ပြောင်းလဲနိုင်ပါတယ်ဒီစွမ်းရည်ကအလွန်အစွမ်းထပ်ပြီး Primal Devil တကောင်ဖြစ်တဲ့ Fallen Devil ကိုတော့မှသူမရဲ့လက်အောက်ခံဖြစ်အသုံးပြုနိုင်တာကိုတွေ့ရပါတယ်ဒါပေမဲ့သူမထိန်းချုပ်ထားတဲ့ Devil တွေဟာသူတို့ရဲ့စွမ်းအားအပြည့်အဝကိုအသုံးမပြုနိုင်ဘူးလို့လည်းသူမကိုယ်တိုင်ဝန်ခံခဲ့ပူပါတယ်သူမရဲ့ရည်မှန်းချက်ကတော့ Nostradamus ရဲ့အဆုံးသတ်ကာလ Hawking ကိုရပ်တန့်ဖို့ပဲဖြစ်ပါတယ်ဒီ Hawking ရ Dutch Devil ကကဘာကိုဖျက်ဆီးပြီး Devil ကိုစတင်လိုက်မယ်လို့ဆိုထားပါတယ်ဖာမီကလူသားတွေကိုလုံးဝဖျက်ဆီးပစ်ချင်တာမဟုတ်ပါဘူး။ဘာကြောင့်လဲဆိုတော့သူမကြိုက်တဲ့အစားအစာတွေပြောက်ကွယ်သွားမှာဆိုလို့ပါ။ဒီမှန်းချက်အောင်မြင်ဖို့အတွက်သူမက Dark Devil ကိုတိုက်ခိုက်နိုင်တဲ့တအူးတဲသောသူအဖြစ် War Devil ရိုးကိုယုံကြည်ပြီးရိုးရဲ့စွမ်းအားတိုးလာအောင်ကြိုးစားခဲ့ပါတယ်။ဒီအတွက်ကြောင့် Fallen Devil ကိုကဘာပေါ်ကိုဆင့်ခေါ်ပြီးစစ်ပွဲကိုကြောက်တဲ့စိတ်တွေပိုဖြစ်လာစေခဲ့တာပါ။ Gun Devil ကလူသားတွေရဲ့တနက်နဲ့ပြစ်ခတ်မှုတွေကိုကြောက်ရွံ့ခြင်းကနေပေါက်ဖွာလာတဲ့ Devil တယောက်ဖြစ်ပါတယ်။သူရဲ့စွမ်းရည်ကအလွန်မင်းပြင်းထန်ပြီးအမြန်နှုန်းကလည်းမယုံနိုင်လောက်အောင်လျင်မြန်ပါတယ်။ဒါကိုသက်သေပြခဲ့တာကတော့9မိနစ်အတွင်းမှာကမ္ဘာတွင်းကလူပေါင်း1.2တန်းကိုတပ်ဖြတ်နိုင်ခဲ့ခြင်းပဲဖြစ်ပါတယ်။ဒီလိုပြင်းထန်တဲ့အမြန်နှုန်းနဲ့လှုပ်ရှားနေချိန်မှာသူခန္ဓာကိုယ်ကအသားစားတွေဟာကြီးစံတွေလိုလွင့်စင်ထွက်ကုန်တဲ့အထိစွမ်းအားကြီးမှာပါတယ်။ Gun Devil ရဲ့ခန္ဓာကိုယ်ကအခုချိန်မှာတော့အစိမ့်မောကွဲထွက်နေပါတယ်။မာကီမာရဲ့ပြောကြားချက်အရ Gun Devil ရဲ့ခန္ဓာကိုယ်ရဲ့20%ကိုအမေရိကန်အစိုးရ28%ကိုဆိုဗီယက်ယူနီယံ17%ကိုတရုတ်နိုင်ငံနဲ့4%ကိုတခြားနိုင်ငံတွေကပိုင်ဆိုင်ထားပြီးကျန်ရှိနေတဲ့39%ကတော့ Devil ရဲ့ကြားမှာပြန်ကျဲနေပါတယ်။ဒီအသားသားအပိုင်းစားတွေက Devil အတွက်စွမ်းအားကိုမြင့်တင်ပေးနိုင်တဲ့အတွက်တန်ဖိုးကြီးမားတဲ့အရာတွေဖြစ်လာပါတယ်
ကန်တပယ်ရဲ့စွမ်းရည်တွေကလည်းထူကြပါတယ်။သူကတနက်နဲ့တူတဲ့ခန္ဓာကိုယ်စိတ်ပိုင်းတွေကနေကြီးစံတွေပြတ်ခတ်နိုင်ပြီးတက်ဖြတ်လိုတဲ့ပြတ်မှတ်အုပ်စုကိုတိတိကျကျရွေးချယ်နိုင်ပါတယ်။ဥပမာ1ကီလိုမီတာအတွင်းရှိအရွယ်ရောက်ပြီးသားအမျိုးသားတွေသို့မဟုတ်1.5ကီလိုမီတာအတွင်းရှိကလေးတွေစသဖြင့်ပြတ်မှတ်ကိုရွေးချယ်နိုင်ပါတယ်။အကီရဲ့ဇာတ်သိမ်းပိုင်းမှာတော့ကန်တပယ်ကအကီရဲ့လောင်းကိုဝင်ပူပြီးကန်ဖင်ဖြစ်ပြောင်းလဲသွားခဲ့ပါတယ်။ကန်ဖင်ဖြစ်စွမ်းအားတွေအားနည်းသွားပေမဲ့လေသူရဲ့လက်ကကြီးစံတွေကဒန်ဂျီရိုလိုပြိုင်ဘက်တွေကိုတိုက်ခိုက်ရမှာအလွန်ထိရောက်ပြီးအစာအုပ်တွေကိုတော့အလွယ်တကူဖျက်ဆီးနိုင်ပါတယ်။ရိုးယူဝါတပယ်လို့လူသိများတဲ့ရိုးယူကစစ်ပွဲကိုကြောက်ရွံ့ခြင်းကနေပေါက်ဖွာလာတဲ့ Four Horsemen တွေကတအူပါ။သူမကတစ်ချိန်ကစွမ်းအားကြီးမားခဲ့ပေမဲ့ဖိုချီတာရဲ့တိုက်ခိုက်မှုကြောင့်အလွန်အားနည်းသွားပြီးနောက်ဆုံးမှာတော့ကျောင်းသူလေးအာဆာမီတာကရဲ့ခန္ဓာကိုယ်တွေကိုဝင်ရောက်ပူကန်နေတာပါ။ရိုးယူနဲ့အဆာကခန္ဓာကိုယ်တစ်ခုတည်းကိုကွဲဝေသုံးဆွဲနေကြတာဖြစ်ပြီးစိတ်ဝင်စားစရာကောင်းတဲ့အချက်တစ်ခုကတော့အာဆာကြောက်တဲ့အခါမှာရိုးယူကခန္ဓာကိုယ်ရဲ့ထိန်းချုပ်မှုကိုဆုံးရှုံးသွားတာပဲဖြစ်ပါတယ်။ရိုးယူရဲ့အဓိကစွမ်းရည်ကတော့သူမပိုင်ဆိုင်တဲ့အရာမှန်သမျှကိုလက်နက်ဖြစ်ပြောင်းလဲနိုင်တာပဲဖြစ်ပါတယ်။ဒီစွမ်းရည်ကအသက်မရှိတဲ့အရာဝတ္ထုတွေအပြင်လူသားတွေဒဗယ်ရီနဲ့ friend တွေကိုပါလက်နက်ဖြစ်ဖန်တီးနိုင်ပါတယ်။လက်နက်ရဲ့စွမ်းအားကတော့ဖန်တီးလိုက်တဲ့အရာပေါ်ခံစားရတဲ့အပြစ်ရှိတဲ့ဆိုတဲ့စိတ် girl ပေါ်မှာမူတည်ပါတယ်။girl များလေလက်နက်ရဲ့ဖြည့်ဆည်းနိုင်စွမ်းကကြီးလေးပါပဲ။ဥပမာတကယ်ချင်းတယောက်ကိုလက်နက်ဖြစ်ဖန်တီးလိုက်တာကတာမန်ခဲတဲ့တစ်ချောင်းကိုဖန်တီးတာတက်အစာပေါင်းများစွာပို့ပြီးတော့စွမ်းအားကြီးမှာပါတယ်။သူမကတိုက်ခိုက်ရဲ့အတွက်ဓာတ်တွေလန်တွေပုံးတွေလိုလက်နက်မျိုးစုံကိုဖန်တီးအသုံးပြုနိုင်ပါတယ်။ဒါအပြင်ရိုးယူကသူမပိုင်ဆိုင်တဲ့ devil ကိုလက်နက်ဖြစ်ပြောင်းလဲတဲ့အခါအဲ့ဒီ devil ရဲ့စာချုပ်နဲ့ဆိုင်တဲ့စွမ်းရည်တွေကိုပါအသုံးပြုနိုင်ပါတယ်။ဒါကိုတက်တည်ပြခဲ့တာကတော့ Statue of Liberty ကိုကြီးမားတဲ့လက်နက်ဖြစ်ဖန်တီးပြီးကမ္ဘာရဲ့တစ်ဖက်ခြမ်းကနေချင်းစောမန်းကိုတိုက်ခိုက်ပြခဲ့တဲ့အချိန်မှာပါပဲ။ Falling Devil ကပြုတ်ကျမှာကိုကြောက်တဲ့ပင်ကိုကြောက်စိတ်ကိုစားပြုတဲ့ဒုတိယမြောက် Primate Devil တစ်ကောင်ပဲဖြစ်ပါတယ်။သူမရဲ့ပုံမှန်တရံကတော့ထူးခြားပြီးအေးဆက်ဆက်ရှိပါတယ်။သူမကရှက်တယောက်လိုပုံစံနဲ့ပေါ်လာပြီးခြေထောက်တွေနေရာမှာလက်တွေပါပါတယ်။သူမရဲ့စကားပြောဟန်ကလည်းရှက်တယောက်လိုမျိုးသူ့ရဲ့တိုက်ခိုက်မှုတွေကိုဟင်းလျာများလို့ရည်ညွှန်းလေးရှိပါတယ်။ Family ရဲ့လောက်ခံဖြစ်တဲ့ Falling Devil ကလူတွေကိုတိုက်ရိုက်တက်တာထက်စိတ်ပိုင်းဆိုင်ရာအရာဖြက်စီးပြီးကိုတက်တဲ့အောင်တွန်းပို့တတ်ပါတယ်။ဒါကိုသူမကဒိုင်ယာရီနဲ့ပြည့်နေတဲ့ထမင်းဝိုင်းလို့တင်စားပြီးသူမရဲ့သားကောင်တွေကိုစားတောက်စေခိုင်းတာပါ။ Primate Devil ဖြစ်တာကြောင့် Falling Devil ကလုံးဝမသိနိုင်ပါဘူး။သူမကဘလို့ဒိုင်ယာကနေမဆိုတွေးမလို့အဖဲနဲ့ချက်ချင်းပြန်လဲကုစားနိုင်ပါတယ်။ချိန်စောပန်းကသူမကိုအပိုင်းဖြတ်တောက်ပြီးစားခဲ့ရင်တော့မှသူမကချိန်စောပန်းရဲ့ခန္ဓာကိုယ်အတွင်းကနေပြန်လဲပူးကပ်ပြီးခန္ဓာကိုယ်ကိုဖြတ်စီးပြနိုင်ပါတယ်။သူမရဲ့စွမ်းရည်တွေကတော့အလွန်အစွမ်းထက်ပြီးအများစုကစွမ်းအားနဲ့သက်ဆိုင်ပါတယ်။သူမကဆွဲအားကိုလုံးဝပြောင်းပြန်လှန်နိုင်တာကြောင့်မြေပြင်ပေါ်ကလူတွေအားလုံးကိုကောင်းကင်ဘက်ကိုပြန်ဝဲသွားစေနိုင်ပါတယ်။ဒီစွမ်းအားကြောင့်ကမ္ဘာတွင်းမှာမြေကန်လေးနဲ့မြေပြုံမှုတွေဖြစ်ပေါ်စေနိုင်ပါတယ်။ဒါအပြင်သူမကဟဲရဲ့တကားကိုဖွင့်နိုင်ပြီးလူတွေကိုဟဲကိုတိုက်ရိုက်ပို့နိုင်တဲ့စွမ်းရည်လည်းရှိပါတယ်။ Falling Devil ကရန်သူတွေကိုစိတ်ပိုင်းဆိုင်ရာအရတိုက်ခိုက်ရမှာလဲကျွမ်းကျင်ပါတယ်။သူမကသားကောင်ရဲ့အဆိုးဆုံးအထိတ်ကအမှတ်တရတွေကိုပြန်လဲအသက်သွင်းနိုင်ပြီးစိတ်တန်ရာတွေကိုအသုံးပြုကဆွဲအားကိုထိန်းချုပ်ပြီးနှိပ်စက်နိုင်ပါတယ်။ Darkness Devil ကတော့လူသားတွေရဲ့အမောင်ကိုကြောက်တဲ့ပင်ကိုကြောက်စိတ်ကနေပေါ်ပေါက်လာတဲ့ Primate Devil တစ်ကောင်ပဲဖြစ်ပါတယ်။ Primate Devil တွေကလူသားသမိုင်းရဲ့အစာကလေးကတည်ရှိနေတဲ့ကြောက်စိတ်တွေကနေဖြစ်ပေါ်လာတာဖြစ်လို့အခြား Devil တွေထက်အစာပေါင်းများစွာပိုပြီးတော့စွမ်းအားကြီးမှာပါတယ်။သူမကတယောက်ထဲတောင်မှ Devil Hunter အများပြားကိုအလွယ်တကူအနိုင်ယူနိုင်စွမ်းရှိပြီး International Assassin Arts မှာသူ့ရဲ့ကြောက်မက်ဖွယ်စွမ်းအားတွေကိုပြပြမြင်တွေ့ခဲ့ရပါတယ်။ Darkness Devil ကဘယ်တော့မှမသေးဘူးတဲ့ Devil တစ်ကောင်ဖြစ်တာကြောင့်ဘလို့တန်ရာကနေမဆိုပြန်လဲကုစားနိုင်ပြီးလုံးဝမသေးနိုင်တဲ့ Devil တစ်ကောင်ဖြစ်ပါတယ်။သူမရဲ့စွမ်းရည်တွေကတော့အမောင်ကိုလုံးဝထိန်းချုပ်နိုင်ခြင်းအမောင်ကိုလက်နက်အဖြစ်သွာလာရေးအတွက်နီးလန်းအဖြစ်အသုံးပြုနိုင်ပါတယ်။ပြန်မကောင်းနိုင်တဲ့ဒဏ်ရာတွေပေးနိုင်ခြင်းသူရဲ့ကြောက်စရာအကောင်းဆုံးစွမ်းရည်တစ်ခုကတော့ပြန်လဲကုစားတဲ့စွမ်းရည်တွေနဲ့တောင်မှမပြောင်းနိုင်တဲ့ဒဏ်ရာတွေကိုပေးနိုင်တာပဲဖြစ်ပါတယ်။ဥပမာ Angel Devil ရဲ့ခန္ဓာကိုယ်အစိတ်ပိုင်းတွေကိုအပေးတိုင်ဖြတ်တောက်ပစ်ခဲ့တာမျိုးပါ။အာကာသယာဉ်မှုအလောင်းတွေကိုဆင်ခေါ်နိုင်ခြင်းအစိစိအမောမှာဖြစ်နေတဲ့အာကာသယာဉ်မှုတွေရဲ့အလောင်းတွေကိုဆင်ခေါ်ပြီးရန်သူတွေကိုတိုက်ခိုက်စေနိုင်ပါတယ်။ဒီစွမ်းရည်ကအာကာသထဲမှာတယောက်တည်းပြောင်းဆုံးသွားမှာကိုကြောက်တဲ့ပင်ကိုကြောက်စိတ်နဲ့လည်းဆက်ဆက်နေပါတယ်။မာကင်မာတို့စွမ်းအားကြီးတဲ့ Devil တော်မှသူမနဲ့ရင်ဆိုင်ရတဲ့အခါအခက်အခဲများစွာနဲ့ရင်ဆိုင်ခဲ့ရပါတယ်။ Dark Devil နောက်ဆုံးအနေနဲ့ကတော့ Dark Devil ပါသူမကတည်ခြင်းတရားကိုကြောက်ရွံ့ခြင်းကနေပေါက်ဖွာလာတဲ့ Devil တစ်ကောင်ဖြစ်ပြီး Private Devil တွေထဲမှာအစွမ်းထက်ဆုံးလို့ယူဆရပါတယ်သူမက Four Horsemen တွေထဲမှာအသက်အကြီးဆုံးဖြစ်ပြီးလွန်ခဲ့တဲ့အချိန်တွေတုန်းကဖိုချီတာနဲ့ဟဲမှာပြင်းထန်တဲ့တိုက်ပွဲတွေတိုက်ခိုက်ခဲ့ပူသူလည်းဖြစ်ပါတယ်ဒီတိုက်ပွဲတွေအတွင်းမှာဖိုချီတာကအသက်မသေးုံတမင်နဲ့ကမ္ဘာပေါ်ကိုထွက်ပြေးလာခဲ့ရတာပါ
သူမကတခြား Four Horsemen တွေနဲ့မတူဘဲလက်ရှိအချိန်ထိဖမာရှိနေတဲ့ဆိုတော့ကိုဘယ်သူမှမသိကြသေးပါဘူး။သူမရဲ့အသေးစိတ်ပုံစံစွမ်းရည်တွေနဲ့ဇေယျလက္ခဏာတွေကိုလည်းဇလန်ထဲမှာဖော်ပြထားခြင်းမရှိသေးပါဘူး။ဒါပေမဲ့ Nostradamus ရဲ့ဟော်ကိန်းရတော့သူမက1996ခုနှစ်ဇူလိုင်လမှာကမ္ဘာပေါ်ကိုဆင်းသက်လာပြီးလူသားတွေကိုမျိုးဖြုတ်ပစ်က Double H ကိုစတင်လိုက်မယ်လို့ဆိုထားပါတယ်။ဒီဟော်ကိန်းကြောင့်ပဲ Flaming Devil ကလူသားတွေမပြတ်စီရအောင်ကမ္ဘာပြတ်မှုကိုရပ်တန့်ဖို့ကြိုးစားနေတာပဲဖြစ်ပါတယ်။ဒါတွေကတော့ချိန်စောမန်လောကတွေကအစွမ်းထက်ဆုံး Devil ရှစ်ကောင်အကြောင်းကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ဒီထဲမှာဘယ် Devil ကအကြောင်းအရာဆုံးနဲ့အကျဉ်းဆုံးကောင်လေးဆိုတာကို comment မှာပြောပြပေးသွားနိုင်ပါတယ်။ဒီလိုမျိုးနောက်ထပ်စိတ်ဝင်စားစရာကောင်းတဲ့ anime manga video တွေကြည့်ချင်နေဆိုရင်လည်းကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ထားဖို့မမေ့ပါနဲ့ဦးနော်။နောက်ထပ် video တွေမှာပြန်ဆုံတွေ့ကြပါမယ်ခင်ဗျာ။